တော်ပါကြီးကိုကဲရတော့ချန်ပီယံကပတ်ကျွန်တော်တို့အတွက်ထိုးသက်တဲ့ပွဲကြီးမှာကျွန်တော်တို့တူရီတော့မြန်မာဖိုက်တာဖြစ်တဲ့ဂျော့ရှိုဘန်ဟာဆိုလို့ရှိရင်အဲ့ဒီတရဖူကပတ်ကြီးကိုရရှိထားပါတယ်အခုဒီပွဲမှာလည်းဒီကပတ်ကြီးချန်ပီယံကပတ်ကြီးကိုဆက်လက်ထိန်းသိမ်းကာဝယ်နိုင်ပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာ Hello Van bro I know you can do it okay let's fight ဒီပြန်ပွဲမှာအကောင်းဆုံးရလဒ်တွေပိုင်ဆိုင်ပြီးတော့အောင်မြင်စွာနဲ့တက်ကြွနိုင်မယ်လို့လည်းယုံကြည်ပါတယ်လာမယ့် UFC Champion ခပတ်ပွဲမှာလက်ရှိခပတ်ကိုဆက်လက်ထိန်းသိမ်းထားနိုင်ပါစေ Fighting Joshua Van good luck ပါဗန်ရေးဒီတစ်ခါမှလည်း Champion ခပတ်ကြီးကိုဆက်လက်ထိန်းသိမ်းထားနိုင်ပါစေပြိုင်ဘက်ကိုအမောက်သိပ်ပြီးတော့လက်ရှိ Champion ဖြစ်ဆက်လက်ပြီးတော့ရပ်တည်လိုက်ပါဗျအားပေးနေပါမယ်ဖဲအားပေးနေပါတယ်ကိုယ့်ရဲ့ကပတ်ကိုအကောင်းဆုံးကာကွယ်နိုင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်နှစ်ပေါင်းများစွာလည်းဒီကပတ်ကိုဆက်ပြီးထိန်းသိမ်းနိုင်ဖို့အတွက်လည်းဆုတောင်းပေးပါတယ် Fan Fighting မှာအောင်မြင်မှုအများကြီးစုခုနိုင်ဖို့အတွက်မျှော်လင့်နေပါတယ်ရှင်I believe that you will always be the champion of UFC flyweight division. Good luck to you. Fighting မှာ So Joshua Van fighting Joshua Van ကျွန်တော်နဲ့အတူတူ Canal Plus မှာအားပေးလိုက်အောင် ဘလာပရိသတ်တွေလည်း fans ကိုအတူတူအားပေးကြစို့နော် Fighting Van Fighting fighting မှာကိုကျော်ကျော်ပဲ Bro fighting Joshua Van fighting Miami, Joshua Van, Jimba Tema,